Alo Mingalaba. Alale Entertainment ma pyan le chu so lai ba de. Chuno lo Alale Entertainment ga ni season ala atet de ko sin set ma pyet tin set pe ni ma phet lo. Subscribe, like, share le ya a bi ja bu. Nit ta ya khan chin ma de. Alo mu Jesus tin ma de. Lo pe de twet Jesus tin ma de. Okay. Khu chain ma lo chuno lo sin set phet ja bi so lo shin naw. Chuno lo ye a season le ko sa lai cha ya aw ya. ဒီကောက်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာတော့ hypersonic ခင်းရဲစနစ်များကိုတင်ကားဖြင့်ပြစ်ချရန်အမေရိကန်ဆောင်ရွက်နေတဲ့အကြောင်းဖြစ်ပါတယ်။တရုတ်နဲ့ရုရှားတို့ hypersonic cruise တုံးကြီးဆိုပြီးလေကျယ်နေလို့ခပ်ပါပါလေးပြန်ပို့ပြလိုက်တာလား။အမေရိကန်လက်တအနေဖြင့် hyper velocity guided projector စနစ်ကိုအသုံးပြုလဲ hypersonic ခင်းရဲစနစ်များကိုပြစ်ချနိုင်သည့်စမ်းသပ်မှုကို new mexico ပြည်နယ်၏ white stand missile range ၌ပြုလုပ်ခဲ့ကြောင်းသိရပါတယ်။ထိုပစ်ချရန်အတွက်သမယိုးကြအဖြစ်အသုံးပြုသည့်လေကြောင်းရန်ကာကွယ်ရေးစနစ်များကိုအသုံးပြုခြင်းမဟုတ်ဘဲ M109 Petalin Base 155mm Howitzer အမြောက်စနစ်ကိုအသုံးပြုခဲ့ခြင်းဖြစ်ပြီးကိုအံ့ဩစွာတွေ့ရှိရပါတယ်။တင်ကားကနေ Cruise တုံးကြီးကိုပစ်ချနိုင်တဲ့ဆိုတာတကယ်အမှန်ခံပါပဲဟုလဲ။လေတပ်၏မြင့်ပြင်ရာစီးပွားမှုဆိုင်ရာလက်ထောက်တွင်းရေးမှုဖြစ်သူဒေါက်တာဂူရိုဖာကဆိုပါတယ်။စမ်းသပ်မှုအတွင်းမဲကန်လေတပ်အနေဖြင့် BQM-161 ပစ်မှတ် drone ကိုအတန်ထက်၅ဆမြန်သည့် HVB ခံရစနစ်ဖြင့်ပစ်ချခဲ့ခြင်းလည်းဖြစ်ပါတယ်။အမေရိကန်တို့အနေဖြင့် BQM-167 drone စနစ်ကိုရုရှားတို့ Cruise တုံးကြီးအဖြစ်ယူဆကမိတ်တင်ပစ်ခတ်ဆန်းသခဲ့ခြင်းလည်းဖြစ်ပါတယ်။ HVB ခံရစနစ်ကို Army M109 Battling Base 155mm Howitzer နဲ့အမေရိကန်ရဲ့တက်ဂန်တို့ဖြင့်နှစ်မျိုးဆန်းသပစ်ခတ်ခဲ့ခြင်းဖြစ်သည်ဟုလည်း Breaking Defense ကအစီအခံစာဖော်ပြခဲ့ပါတယ်။2018ခုနှစ်ကအမေရိကန်ရဲ့တပ်အနေဖြင့်မျိုးဆက်တဲ့ HVB ခရယစနစ်ပေါင်း20ခန့်ကို Rim of the Pacific Rim Pack ရေချောင်းလက်ချက်မှုအတွင်း USS Dewey နဲ့ MK45 5 inch တက္ကန်မှပြည့်တော်စတဲ့ခဲ့ပါသေးတယ်။ HVB အားသာချက်သည့်ကုန်ကျစရိတ်သက်တာခြင်းဖြစ်ပါတယ်။အဘယ်ကြောင့်ဆိုတော့ Envolved Sea Sparrow Missile တို့မဟုတ် Rolling Air Frame Missile စနစ်သည်ဒေါ်လာသန်းပေါင်းများစွာကုန်ကျပြီး HVB စနစ်သည် American Dollar 15,000 ခန့်သာကုန်ကျသောကြောင့်ဖြစ်ပါတယ်။ထို့အတူ American တို့၏နာမည်ကျော် Patriot Advanced Capability 3 Pack 3စနစ်၏ပြစ်လွတ်မှုကုန်ကျစေပြီးလည်းများပြားလွတ်လာသည့်ဖြစ်ရာအချိန်ပြစ်လွတ်ခြင်းသည်ပင်များစွာများပြားလာသည့်ငွေချင်းများကိုလေထဲသို့ပြစ်ထုတ်လိုက်ရသည်ဟုခံစားမိကြောင်းလည်းဝီလ်ရော့ဘာကဆိုပါသည်။သို့သော်ယခု HVB စနစ်သည်စိုးရိမ်စရာမရှိဘဲအများအပြားပြစ်လွတ်နိုင်ပြီဖြစ်ကြောင်းလည်းသိရပါသည်။အားလုံးကိုကျေးဇူးတင်ပါတယ်။